အနာဒိန်စကောင်စီပြုတ်ကျရေးအတွက်ပြည်သူတွေနဲ့ပူးပေါင်းပြီးအဆုံးထိတော်လှန်သွားမယ်လို့ကရင်အမျိုးသားစီယုံ KNU တက်မဟာတက်တထုံခရိုင်ဥက္ကဋ္ဌအသစ်ဘဒိုစောစိုးမြင့်ကပြောဆိုလိုက်ပါတယ်။ကိုမင်းညူပြပို့ထားပါရှင်။ကရင်အမျိုးသားစီယုံ KNU တက်မဟာတက်တထုံခရိုင်ရဲ့ဆက်နှစ်ချိန်မြောက်ကွန်ဂရက်ညီလာခံကိုဇန်နဝါရီလ24ရက်နေ့ကနေ30ရက်နေ့ထိ9ရက်တာကျင်းပခဲ့ပါတယ်။အဲဒီကွန်ဂရက်ညီလာခံမှာတော့လာမယ့်၄နှစ်အတွင်းတာဝန်ထမ်းဆောင်မဲ့ထိပ်ပိုင်းခေါင်းဆောင်လေးကိုမဲပေးရွေးချယ်ခဲ့တာပါ။ကွန်ဂရက်ညီလာခံကလည်း KNU တက်မဟာတက်တထုံခရိုင်ဥက္ကဋ္ဌဖြစ်ဖရိုစောစွမြင့်ဒုဥက္ကဋ္ဌဖြစ်ဘိုချုပ်စောစွမြင့်ထွေးအတွင်းရေးမှူးဖြစ်ဖရိုစောအေးနိုင်တို့ကရွေးချယ်ခံခဲ့ရပါတယ်။ဥက္ကဋ္ဌဖြစ်ရွေးချယ်ခံခဲ့ရတဲ့ဖရိုစောစွမြင့်ကတော့တိုင်းပြည်အာဏာကိုမတရားသိမ်းယူခဲ့တဲ့အာဏာသိမ်းစစ်ကောင်စီပြုတ်ကျရေးအတွက်ပြည်သူတွေနဲ့ပူးပေါင်းပြီးအဆုံးထိတော်လှန်တော်မယ်လို့ပြောပါတယ်။အညီအနဲ့ဆက်လို့ရှိရင်ခုချိန်မှာကျွန်တော်တို့ပြည်သူတွေကလည်းကျွန်တော်တို့ကမှရှိတယ်အရင်ကလို့ပြည်သူရဒီမြို့ပေါ်နဲ့အောက်နဲ့မြို့ပေါ်နဲ့ဒီတောင်ပေါ်ဒီစရရနည်းနည်းဖွဲ့ကြနေတဲ့ကကြောင့်ခုပြည်သူရကျွန်တော်တို့တပါးတိရှိတဲ့အတွက်ကျွန်တော်တို့ပြည်သူအနေနဲ့ကျွန်တော်အစိုးရဒီတပ်ဖွဲ့အာဏာရှင်တွေကျွန်တော်တို့ဆော်ပြီးတော်လာတော့ပါလက်ရှိမှာတော့အာဏာသိမ်းစစ်ကောင်စီကကရင်အမျိုးသားအစီအယုံ KNU တပ်မဟာတပ်တထုံခရိုင်ထိန်းချုပ်နယ်မြေတွေဖြစ်တဲ့ကြိုက်ထိုဘီလင်းတထုံနဲ့ဖအံမြို့တွေပါစစ်အင်အားတိုးချဲ့ပြီးစစ်ရေးလှုပ်ရှားမှုတွေပုံမှန်လုဆောင်နေကြတာပါစစ်ကောင်စီဘက်ကစီးရေလှှရှားမှုတွေကိုပုံမိုလုဆောင်လာတဲ့အတွက်ကြောင့် KNU တပ်မဟာတပ်ထိန်းချုပ်နယ်မြေတွေမှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့စစ်ကောင်စီတပ်တို့ကြားနေ့စဉ်နဲ့အမျှတိုက်ပွဲတွေဖြစ်ပွားနေပါတယ်။စစ်ကောင်စီဘက်ကအခုလိုစစ်အင်အားတိုးချဲ့လာမှုကိုပြန်လည်ခုခံတော်လှန်ဖို့အသင့်ပြင်ထားသလိုတော်လှန်ရေးမအောင်မြင်မချင်းဆက်လက်တိုက်ပွဲဝင်သွားမယ်လို့ပထူစောစိုးမြင့်ကပြောပါဗျ။ဖြစ်တယ်တိုက်ပွဲကတော့ကျွန်တော်ဒီကမှနေ့တိုင်းလိုတိုက်ပွဲဖြစ်တယ်။ဒါမှမဟုတ်ကျွန်တော်ကြီးမဆောက်ပါဘူးပဲလေကျွန်တော်တို့လည်းအဲ့ဒီကအမြင်ရှိတဲ့ခါကျတော့သူတို့တိုင်အဖြစ်ဆောင်ကလည်းပဲကျွန်တော်နည်းကျွန်တော်ဟာနဲ့ပြန်လည်ပြီးတော့ခုခံတိုက်ခိုက်ရမှာပဲအဲ့ဒီစစ်ကောင်စီဖွဲ့တော့ကျွန်တော်တို့ဒီတော်လိုင်းကြီးမောင်မြင့်ကြီးရတော့ကျွန်တော်ဆက်လက်ပြီးတပ်ဖွဲ့ဝင်ရပါပဲတစ်ဖက်မှာတော့အာနာသိန်းစစ်ကောင်စီဟာအခုနောက်ပိုင်း KNU တပ်မဟာတပ်ထိန်းချုပ်နယ်မြေထဲမှာလေရင်နဲ့ကင်းတောက်တာတွေစက်တိုက်လုဆောင်နေတယ်လို့မြေပြင်မှာလည်းစစ်ရေးလှုပ်ရှားမှုတွေပုံမူတိုးမြင့်လာပါတယ်အခုလိုအခြေအနေတွေကြောင့်ကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA နဲ့စစ်ကောင်စီတပ်တို့ကြားမကြာခဏဆိုလိုတိုက်ပွဲတွေဖြစ်ပွားနေတာပါ KNU တပ်မှတထိန်းချုပ်နယ်မြေထဲမှာတော့စစ်တပ်အာဏာသိမ်းပြီးနောက်တိုက်ပွဲပေါင်းအကြိမ်280နီးပါးဖြစ်ပွားခဲ့ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ